kenuwa gran de ya hallo miladu nabi bawo nabi khana ma bane ai poko are no pero bazarno honai no sipare ma bismillah ma taite ajwala hobe ada maulali dikhe mene mene qala ali al mutaza man azama hawli de nabi sallallahu alaihi wasallam wa kana sayan wa yakhruju min ad dunya illa bil iman wa yadkhul jannata bi ghairi hisab awlani dikhe mene mene chinduma ali maulud al nabi khana ma pawne mere ko pyo mere ali jo jom de se na hatura pero pele anaka yak de chain ma ma de no दुनिया ने ईमान ने रखा किया है वरियत के जन्नत का बिदार है ता जन्नत होने के मारे तो ये मस्जिद है ना आ भाई तुम्हारे हसन बसरी तो क्या करो मैंने قال حسن البصري لو كان لي مثل جلال احد ذهبا فان فقر ولا في عهد محمد النبي صلى الله عليه وسلم حسن بصري تو کیا مینے الغربة والآفات والبليات فإذا مات حرم الله عليه جواب فوقار وانا فيل أتين دوها موجود النبي ولي ما جسد أي ما جسد جام ما جسد لا ما جسد أي لو لما سينا على سنر كهار كلوه لا القهد سموه أو يسار بلار أي لو عارف هم والمباد را كسي سوزن خالا ويو عارف هم والخص مجا سوفا فوقا ကျေးဇူးလားအနာကျူးနေလို့အနာကျူးကိုစကားလေးမရှိဘူးလားရှိနေတယ်အားရတဲ့အားလုံးကဘာလို့ခန္ဓာဘာလို့လုပ်နေပြီရောင်းနေပြီတော့မျက်မှောက်ပြန်ဆောင်ပါလေလဲကျေးဇူးမယ်ဘယ်အားပါဒုက္ခပဲဘယ်ပြည်ရကြတာဘလာတွေအားလုံးဒါအနာစုစရာကျွန်တော်ရဲ့ခန္ဓာကိုမကောင်းတဲ့မျက်စိနဲ့ကြည့်လို့ရှိရတယ် အဲ့ဒီမှာအဲ့လိုလောက်တဲ့လူတွေဘယ်လိုကျွေးလာမလဲဆိုတော့အဲ့ဒါဖိုက်တာမာတာဒီကပြေးတဲ့ဟောဝါနာတော့အလိုက်ဇဝါကဘုကာတွေမှာကဘာမှာကျွန်တော်တို့ဒါမယ်ကျွန်တော်တို့လက်နဲ့ကျွန်တော်သူတို့မဲတဲ့ဘေးကနေအားလုံးကိုအလိုက်စနက်ကနေအန်လူအပြစ်လောက်ပြလာတယ်ရောက်မိတာလည်းကြည်လာတယ်ဘယ်လိုလဲပြေးတာတော့ဒါမှမဟုတ်ဒီကိုပေါ်ရမ်းတယ်လေ ยามันนบีเจ้าพ่อรับมาเลยยามันนบีเล่นเฉยๆมันโดนอาลัยยามันเลยนะพอเจอคุปปาวอ้ายมานามาเล่นมาไอ้มาเล่นมาปลีมาเล่นมาช้อมมาเล่นมาใจเนี่ยมาเล่นเค้าเรียกโบปองเยซ่าตะบะตะนี้ใจเลยช้าเลยอะไรซ้ําไปอีกคาช้าซีว้าอยู่เป็ดซีเลยดูไลดูไลดีกะฮัจจีประเทศนี่ล่ะอะไรปิตาลาจาอะไรอาลัยมีนัดลงไล่ออกมาอะไรสนึกเค้าเนี่ยเราจะเอาอารมณ์พอดีเผยบ้างอ้ายมา ကိုယ်တစ်ခုကိုရအောင်နော်လိုင်းမှာမှာတကယ်လို့သိရှိတယ်လက်ထက်တော်လုံးလို့လားလက်ထက်တော်လုံးလို့လားသမီးအဲ့တော့ကိုရောဟာတဲ့ဖြည့်ပြည့်တယ်တလင်းကနေတိုင်းနေတိုင်းမှာဒုသာထားတယ်အဲ့မှာဆွာပါရဲ့မေးရရစွာလားအချမ်းလေးတွေကဘာဖြစ်လို့ဒုသာမထားတာလဲဒီနေ့ကကိုရောဒုသာလက်ထားတယ်ဒုသာကလည်းအချမ်းလေးနဲ့မတူပါဘူး ကိုယ်တော့လုပ်တယ်ဆိုအေးပါဖီကိတ်အမနာဝေလာတဲ့ဒိုနီပီးတလင်းအားရဝေးလို့ပါတယ်ကိုစီဂျင်းကွာမာဂျင်ဆာမာအိုက်ဒီမာလို့ကိုယ်တော်တန်းအောင်ပြပေါ်လာအလတ်မှတ်ခင်ဗျာဘာလို့ဆပေးလဲပါတယ်အားလာကြောင့်အားလာဖို့အရေးတူပါလုပ်တယ်အဲ့မှာဒီကနေ့နော်အီမမ်ဂျလာလုတ်ဆူဒီယာရဲ့ဆိုမနီဟူဒါဖီဘောလုဒ်မုစတာဖာနဲ့အစ်ဆာဒီစ်ကိုမြေကြီးရာဒီအဟဒီစ်ကိုထုံးလိုက်ကြတယ်က
يا تنهار ابو عامر انصاري ايمن قرنن ابو نايبا ابو عامر اپنے قرابتوں اور بچوں کو جمع کر کے حضور نبی صلی اللہ علیہ وسلم کی ولادت کی حالت سنا رہے تھے اج ابو عامر کا بالغ انہاں نے جی نے پر پھے گئے بیٹا امید میں کلے دا قوم دی پورا اچھا پورا اخبار ہے بلو اخبار ہے بانیا انا دی ہو نہیں دے کہ وہ آج ہی کا دن تھا وہ آج ہی ہر دے رہے ہر دے رہے تو کیوں نہیں دے پورا ناپا یا اللہ رسیمہ
halal na kun safa'a din min dinan wannan nan kiyaman ne mai mu kan safa'a ko halal kitwa mu dira ko mu ta ai ayi da ka ga ma ko wannan ma sai mun ya safa'a ai da tsone da abihi din halin ne lokiya ne da kuma ya ba ne ai ma mata ya mai ba din nan mun ne lokiya ma ko sai mu halal na kun safa'a din min dinan nan mai mu ma safa'a ko ana wajibi safa'a wajibi ke da duk yare na duk kuma kuma sallallahu alaihi alaihi salatu wassalam ishar famaya ai aba amir allah ne tumare liye apne rahmat ki darwaze khol diye hai allah mein wo rahmat darwaze khol mila diye hai aur farishte tumare liye maghfirat chahte hai farishta allah ne mein wo na chana de suda le hai jisne tumare is fa'il ko kiya tumaro ko tu lo lo ne la aba amir ne lo ne la ko mein ya la lo bendu ba ma so mein wo hal lo lo che na na जिसने तुम्हारे इसने इनको किया तुम्हें मैंने लग गया मैंने लग गया उसने तुम जैसी नजात हासिल कर ली मेरे वे सवाया और लड़का फिर दे होगी पुराने लड़के माँ अबू आमिर अंसारी तक के लड़के वाले ना भी तुम्हारे तुम्हें मोहम्मद ना फकीर शाबी अल्लाह माँ इम्मे हजर माँ किया और वे तभी तभी मामले में ना अल्लाह माँ अबू कासिम मोहम्मद इम्मे उस्मान दोनों मंजूर मामले ने आस और सीबी ने सुबह होदा में इस हदीस को निजा किया ये हदीस तो है क्या क्या हम थोड़ा हो गया है अल्लाह अब्दुल्ला इब्न अब्बास अभी अल्लाह ताला के एक दिन माने अपने घर में लोगों को जमा करके विलादत का साद बयान कर रहा था अल्लाह वेरे आई अल्लाह अब्बास के या ये सुबह आलो तीनों विदा चाउस आने ले रहे तो मसरूर हो रहे थे खनारे लोग जाने जा रहे दूरी इतना मेरी शफा तुम पर हलाल हो चुकी है ကိုလည်းလည်းလုံးလုံးအသာခံနေရတာဆိုလို့
လေးလာနေရောက်တဲ့နေ့တိုင်းနေ့တိုင်းသူညွန်ကြရဲ့တက်ကလေးရနေတယ်နော်ရေထွက်ပြီးတော့သူဟာတဲ့ကျန်တဲ့6ရက်မှာအတော့ခံနေရတဲ့ယူငတ်နေတာကိုတော့မွေးတဲ့နေ့မှာပျော်လိုက်တဲ့အပျော်ကြောင့်ဒီမှာမယူတာတော့ဒီမှာမယူဘူးပြောရတာပြောရတယ်ဘာလို့လဲအလားကိုရောနဲ့ပတ်သက်တဲ့အချိန်မှာအချစ်တော်ကြီးရဲ့တော့မတွေ့ဘူးဒါကအချစ်တော်ရဲ့ဘာသာကုလမဲ့သူကျွန်တော်တို့ခင်ဗျားတို့ဟာအီမာလာယုံနေကိုရောနဲ့ပတ်သက်ပြီးတော့ HLC ရဲ့ကိုရောလာမှာပြစီတော့တယ်ကာမီတွေတော့တယ်ကိုခနာကိုကာရရအခုဆိုနဲ့လေရောဘာဖြစ်မှာတနာရောက်တာလေကျွန်တော်အခုမှကြည့်လိုက်တယ်အားလုံးကကျွန်တော်တို့ခင်ဗျားတို့ဟာအတန်တွေနဲ့အော်ဟစ်ပြီးတော့ဆိုကြတယ်ဒါပါလို့ကတော့ပြာမန်းနေမှာခင်ဗျားတို့ကျွန်တော်ရမယ်စဖာအမ်းနဲ့စာရင်နော်အများကြီးဒါလဲပါပြီအဲ့တော့ကိုရောအားလဲပြိမိတ်ဘာစံတဲ့အချိန်မှာပြိမိတ်ကမစံလေအဲ့ဒီမှာဘာမှမောက်ရောက်ရောက်လာတဲ့အချိန်မှာကိုရောကဘာပြောလို့ဆိုတော့ခဏလေးတော့ကြားရမှာဂျိဗရာဟီမ်အောင်ခဏစောင့်ပါဒီလေဂျိဗရာဟီမ်လာမှငါ့ကိုအသက်လွတ်ပါဆိုတဲ့အချိန်မှာဘလောက်ကြည့်အောင်ကိုရောအလားထားမှာရှာတယ်မလေးဥမာဒီနဘာကျွန်တော်မရှိတဲ့နောက်ကျွန်တော်ပြိမိတ်စံဆံသွားပြီးတဲ့နောက်ကျွန်တော်ဝတ်ပြီးတဲ့နောက်မှာကျွန်တော်ရဲ့အမတီတွေဘယ်သူဆောက်ပါလဲလို့ပြောတဲ့အချိန်မှာမာတဲ့အနာကဖီးတွေကိုအစ္စဒါဒီဝဇလာနီတော့ကိရနာအိုင်နိုင်ဒီအမတီအလာကိုရနာခရီးပြရတာကိုတော့ပြောဖို့ပေါ်ဆက်ချက်မလုပ်နဲ့အလာကိုရနာရနေပြီးတော့ဘာရှင်ဟာတဲ့လုံလောက်တော်မူရဲ့အရှင်ဖြစ်တယ်နော်မောင်မင်းရဲ့အမတီနဲ့သူတို့ရဲ့မျက်ခုမျက်နဲ့ကြီးလာတဲ့ငါပို့ပြီးတော့ကြီးအောင်ဆောက်ရှောက်ပါမယ်وان الجنه محرمه على جميع الامم حتى يدخلها حبيبي محمد وامته الجنه لك ما مين يا امتي مو هي مش بنبينا بنبي امه ما بقول الله غريب ده انا قول يا ابو النبي ما دي لو غريب يا ابو ها انا خلاص جماعه او لا يسعون لك في كتاب العزيز اي ما قران جمع ما ما ده بده تشابه ولا ကိုယ်ကထပ်တာကခဏကျွန်တော်တို့ကတောင်းနေလို့ဘာလို့ဟာစရာအရာချပြီလဲဘာလားဆောင်းဖော်ရအပီကာရောဘုကာဖတ်ရမောတေတာငါအစ်စ်တော်ရဲ့မောင်မင်းသဘောတူသည်ဒီပြောပါလားဘယ်အောင်ကိုမခေါ်မလားခေါ်ပြီးတော့မှမင်းနဲ့မောင်မင်းနဲ့မောင်မင်းအမတ်တွေဝင်ပြီးမှအဲ့ဒီဂျန်နတ်ကိုအရှားနဘီတွေနဲ့နဘီရဲ့အမတ်တွေဝင်ပြီးမှသူအလားပြောတယ်အလားမလဲဘူးပြီးပြလိုက်နော်အဲ့ဒါဒီလိုခင်ဗျားတို့ကျွန်တော်တို့ဘလောက်ကြည့်အောင်ကိုတော့ဟာကျွန်တော်တို့ခင်ဗျားတို့ကဒုနီယာအာခိရအတွက်ဘလောက်ကြည့်အောင်လို့ကိုတော့ကြိုးစားပါလေဆိုတာမင်းဒီခုလေးပြင်ပြပြီးပြောပါတော့မယ်အန်ဂျာဘေရဘူလာဟ်ကာလာကာလာရစူလ္လာဟ်ဆလ္လာလဟ်ဆလမ်မန်ဆလ္လာအာဒီအလိုင်ယမင်အွမ်မာဒီဖီယောမီမီအာဒါမာရာဒီဂျာဘေတကယ်မင်းတော်ဘူးလေကိုတော့မင်းမင်းတော်ဘူးလေအကျဉ်းသူဟာတဲ့နော်ငါအပေါ်မှာဒီနေ့မှာမိအားသမအကျင့်စီရနော်ဆလာဆလာမြတ်တာပို့သွားမှာဆိုရင်နော်မိအားသာဟာဇာတို့အလုတရားပြေတော်အောင်အလတ်ဆက်ပြေးလိုက်တယ်ဆတ်ဘူနာမင်နာဖီလ်အာခီရာခွန်ဆေဘယ်ကီယာမတ်မှာဆိုမယ်ဘတ်ဆလာဆူနာဖီဒူနီယာကောင်းတယ်ဘူးဒုနီယာမှာပြေးလိုက်မယ်နော်ဘုရားတို့နာဆိုရင်ကြားမှာရှိတယ်ဘာသာရစူလ္လာဟ်ဆလ္လာလဟ်ဆလမ်လာယာရီဂျန်နာအလာအူဒီယောမယ်ကီယာမတ်اقوام ما اعرفهم الا بكثره الصلاه عليا يا من لا جاء حوض اوسر كانوا مار دوريا وانلاين لين ما طلع لا ني بير اما دوره ما مديو لا ره لا يعرفون دوره ما مديو ده ها ما اعرف الا بكثره الصلاه على ما ما صلىتنا مدى ما يا قول لا دي دي دوره ما كان مين لا اوسر كانوا ما يا من جاء فشا فشا لين بيو طاشين لا دا بينا كله شينا شويه ما اكونين شينا له ကိုယ်တူတဲ့ငါလည်းလူပဲသူ့ဘာသာလို့တော့မလဲဆိုတဲ့လူတွေကပပလဲနေမှာလာရတဲ့ဆိုသူတို့ကမသိဘူးတဲ့ဒါပေမဲ့လည်းငါ့ကိုဆောဆနာညာနာပြည့်တဲ့လူတွေတော့မာသိတယ်ဂျိဗရာဟီမီကာအီလ်ကခရစ်တော်ရဲ့ဖယ်ရှားသားမဲ့တော့ဘာကလာဆူလ္လာဟ်ဆလ္လာလဟ်ဆလမ်အတားမီဂျိဗရာဟီမီကာအီလ်ဝိစရာဖီလ်ဝိစရာအီလ်အလိုင်းမစလာဘာကလာဂျိဗရာဟီယာရစူလ္လာဟ်မန်ဆလ္လာအလိုက်ကဖီကုလ်ယောမ်အရှရာဘရာဒီအချင်းဒီဟာတဲ့ဒီနေ့မှာဆယ်ဒီနော်ကိုရောပေါ်မှာဆလတ်ဆလတ်မစ္စာဖူးခဲ့ရင်အာခတ်ဘေးရတယ်ဘာအမှုအလစ်ရာကန်ဖတ်ခါဒ်ကျွန်တော်
ရတာရမိတ်တယ်အချင်းသူလိုက်ကိုရောအပေါ်မှာဆရဆရာမေတ္တာပို့မယ်လို့ရှိရင်စောစီရဆောက်တဲ့အချိန်မှာလျက်တပြက်ကလည်းလာတော့ကြလို့ဆိုပြီးတော့ကျွန်တော်ရခေါ်ပါတော့ဒီဘက်နော်ဝကာနမီကာအီလ်အလိုင်ဆလမ်အနာအစဖီဟ်မင်ဟာဝေဒာကျွန်တော်ကဘာလဲပါလဲပေါ်ဆာကာရေကိုသူ့တိုင်းအဆရောဆလမ်မေတ္တာပို့တဲ့လူဝကာနအင်ဂျလာဖီဒိုလိုင်ဆလမ်ကိုအနာအစဒီလိုက်တာလားကျွန်တော်အလ္လာဟ်ဆီလာရှာမယ်မအာဖာရာစီကျွန်တော်အောက်မကြောက်ကြတာဟတ်ရပ်ပဖီရောမာတာလားဝကာနအဲ့ဒီလူကိုခြားနာပေးမယ်ဆိုတာကျွန်တော်ခေါ်ကြတယ်အဘရာအင်ဂျလာကနော်ဘာလာဣဇရာဣဒူအလိုက်ဆာအနာအဂဘေဒူဟာဟူကမာအဂဘေလာအရဘာလ်အန်ဘီယာအဒီဆလဝဆလာကိုရောပေါ်မှာပေါ်တဲ့လူတွေရဲ့ဘီဝိညာဉ်ကိုဘယ်လိုတော့မလဲဆိုရင်အန်ဘီယာနဲ့လောက်တဲ့နီးနဲ့အင်မတန်စက်တောက်သက်သာနဲ့ကျွန်တော်တို့ခင်ဗျားတို့အာဖီရတ်ကိုပေါ်သွားမယ်နော်အဲ့ဒါကြတော့ဘုရားတော်မှာဆိုရင်ကျမ်းမှာပဲပါပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ဟာဒီကိုရောနဲ့ပတ်သက်ပြီးပေါ်ရတာသမာဓိမရဘူးကျွန်တော်တို့ဒီကောင်းခြင်းအားလုံးကာလမှာဖတ်တဲ့သီဘုစစ်မိကလာလာလာအင်နောဘောမုဟမ္မဒူရဆူလလာအာဂေနဗီယုနေဖာမာယာဟဲဘာမာပါနီနေဘောတာဟဲကျာဘောတာဟဲလို့ဟိုအီဆာကလာအီဆာမူဆာကလာမူဆာအီဆာဘောတာရာဟဲနော်ဟိုကဖင်ဇမာနီကလည်းရှေးရောဒီပြောတဲ့အတကယ်လားမင်းတို့ကျွန်တော်တို့ခညာနဲ့ကြွားဖတ်ကြည့်ပါအဆောင်မှာလာလာအင်းတော်တော်အာဒမ်ဆဖီယူလာအာဒမ်လက်ထက်မှာအာဒမ်ဆဖီယူလာလို့လက်ခံလိုက်မှာအစ္စလမ်ဘန်ဒီယာအစ္စလမ်ပြည်သားနော်လာလာအင်းတော်တော်အစ္စလာမ်ကိုခလီလူလာအော်နီယမ်နဂျီယူလာနီယမ်နဂျီဆိုတော့ဖတ်လိုက်မှာအစ္စလမ်ပြည်သားတယ်အဲ့မှာအစ္စလာမ်ကိုခလီလူလာအစ္စလာမ်ခလီလူလက်ခံလိုက်မှာအစ္စမာအီလ်ကိုဘီယူလာနော်ဘူဆာခလီလူလာဒါဝုဒ်ကိုခလီဖာလူလာအီဆာရူလူလာمحمد رسول الله اي قول لك ما قرا با مولا دا نبي ابا دي نوتا نبي ما قلت له سو نوتا نبي دا لو لا بلا بو امام علي امام اچن دا لي تمرو خنا رو نو اسلام بقى لي كوني بي رو اسرائيل نے تا يا ما سكو شي دي له بيا ما دي لو شي اي اچي ما تو را نبي نه هو امام اچن دا لا ما اا جا تمرو تخيني ا بلا بي او ကျမ်းကျင်မှာပါတော့ပြောခဲ့တယ်ဆိုတော့ဒီကနေ့ဘာဒီဆယ်ဖီဟာတဲ့ကိုယ်ပါလမောသူသတိလေဘာဒီလိုဆိုရင်နဲ့ဘာကုရောမြတ်ကလာနဗီယဘာဒီကုရောမတ်ကရမတိဟိုရာတေလင်းနေဖြစ်သွားပြီဘာမှမဆန်းတော့ဘူးဆိုရင်နဲ့အော်နဗီအာနိမန်တားနောက်နဗီသာအောင်ဘူးဝနဗီလို့ပြောမလဲနောက်ကနဗီဆိုရယ်လဲဘယ်လိုခင်ဗျားတော့ကာဗင်ဖြစ်သွားပြီအဲ့ဒီလူတယောက်ကနဗီပါလို့တင်လာလို့ခဏမောကျတာပေးလာမှဆိုလို့ကြားတော့ရတယ်ပေါင်းတဲ့ပေါင်းကာဗင်ပဲအဲ့တော့ပြောရမြတ်ကဒီကနေ့သူတို့ရဲ့အစပ်အရင်ထားလို့ရရေးတော့ဘုရားကိုဘူးရဲ့ဟိုက်ရောကိုကအဲ့ဒီသင်္ကန်းတော်ထဲမှာအသက်ရှင်စားလို့ရှိတယ်အဲ့ဒါဆိုတော့ပြောရမြတ်ကအနတ်စွန့်ခင်ရတယ်ဘာရှင်ဟာတဲ့မေဒီကိုမပေးတာသူရောသူရောအားနဲ့နဗီတခင်မရဒီဘူးမဆာဘူးပဲနော်အဲ့ဒါကျွန်တော်မသိရတာကိုနော်အဲ့ဒါကြောင့်ကုရ်အာန်မှာလည်းဝါလာတူဘူးဖီစ်ဘီလ္လာဟ်အမဝါဒ်အလာယမတ်တေဆန်ကြရဲပွေလွန်ကြရဲဒီတေမပြောနဲ့ဝါလာတသဗန်နနဗီနာပြည့်တယ်မင်းတို့ခင်လာမခင်ရဘူးဒီကနေ့ကုရ်အာန်ကဖတ်ပြီးတော့ပစ္စနာကပြောနေတယ်နိုင်မော်မှာရှိနေတယ်ပစ္စနာကပြောနေတာလေအာအင်တန်ဘာလို့နေပါလဲဘာကလည်းမရှိဘူးကျေလို့ရှိမှာပြန်ပါနေတော့ဘယ်တော့မှတကယ်လို့ပြောရင်တိုးတက်မှာမဟုတ်ဘူးကျွန်တော်တို့ဒီဒါပါတယ်ဘူးလူချင်းကျေလို့ပြီမှာအလားကျေလို့ပြီမယ်ဒီကနေ့ဘုရားမဖြစ်ပြီးဘုရားကကျွန်တော်လည်းပြောခဲ့တယ်ပြောလို့ဘာပေါ့ဘောရံတော့ပြောခဲ့တယ်ဘုရားမဖြစ်ပြီးအဲ့ဒီမှာအားလုံးလူတွေကဒီအရပုံပုံတွေ့သွားမှာဘုန်းကြီးနေသွားမယ်ပုံလေးဣဇရာဟောကဘုံမလိုက်တဲ့ချိန်မှာအားလုံးကဘုံကိုသိပြီးတော့ပါသွားတယ်။အောက်ကလည်းကြီးပြီတာတဆရာကကြီးပြီရောက်သွားတယ်။နေရာလည်းလေးသိဖတ်မယ်။အဲ့ဒီလေးသိဟာလမ်းတကြားတယ်။တချို့ distance တွေနေရာတော့ဘာလို့ပြောလို့လဲ။အဲ့လမ်းတကြားကစုံမသားတဲ့အတန်နဲ့ဖြစ်နိုင်တယ်။အဲ့ဒီမှာလူတွေဟာပုတ်ဆွေးနဲ့ပုတ်ဘုံနာရဲ့ထုတ်လဲ။တချို့ဒီအတောက်ခွေးစားရေကူးနေအောင်။တချို့ဒီအမှန်ကားတဲ့ချိန်မှာရှင်းလင်းစီစီမဲ့တချို့ဒီဘုန်းကြီးကဗဒတိအောင်ရောက်လို့လွတ်တော့ပြီးတော့ကူးနေရအဲ့လိုအချိန်မှာနဗီပေါင်းတသိန်းမပေါင်း၄အောင်တော့နဗီတို့ထာမှာသွားမယ်
ကျွန်တော်တို့ဆန္ဒဆုံးပေးပါတောင်းပေးတာစပါတောင်းပေးပါဆိုတဲ့အချိန်မှာအရာနဗီရကပေါ်မှာအသာတားတဲ့ဒုံမိစားပြီးလိုက်လာမစားဘူးသူတိုင်းပြီးတော့ဘယ်လာစားမခင်ရလဲသမရုံးကဘာလဲပြက်တာရှုပ်တာတဲ့ပုံမှာငါရှင်းအောင်မယ်အဲ့လေစမ်းတယ်အဲ့ဒါနောက်ဆုံးမိတ်ပွားလိုက်တာပွားလိုက်တာဘယ်သူမှစပါမပေးနိုင်ဘူးဘယ်ရမှာလဲလို့ပါလို့အာဒမ်စေဂျနာဘီအီစာတပ်အာဒမ်စေဂျနာဘီအီစာတပ်ဘဂရှိစ်ကဝစီနာကိုရီနဟီကိုရီနဟီဟတ်မေလဆိုမာကီမာဒမီဟတ်မေလဆိုမာကီမာဒမီအာမင်ဘက်တုံစာကိုရင်နေဟိကိုရင်နေဟိအတမေရဆူအာဒမ်စေဂျနာဘ်အီစာဒအာရာလိုက်စတန်တရားနေဟဒရတ်အီစာဂျီဒေါက်ရှစ်တာဝဇီရာကိုရင်နေရုံချမ်းသာပေးလို့စဘာတောင်းပေးလို့ဘူးမရှိဘူးအဲ့ဒီမှာမရနာတော့ပါလေမုဟမ္မဒ်ရဆူလ္လာဆလ္လာဟူအလိုင်းဝါဆလမ်ကုလန်ဒါကတော့မှာအဲ့ဒီမှာကျွန်တော်ဘာဘာလာသာမန်အဒီယာသူရဲ့ကစားမှာဘယ်လိုလေးကောင်ကိုဒါပူချေတော့ဘယ်လိုစတဲ့ကိုဒါပူချေတော့ဘယ်လိုစတဲ့ဘူအခနီان شاء الله.